Tini semata magaro di primary four bang yau tawabi di primary four mama semata di arithmetic bang di final round 2018 mama me tawar mekongo semata sabi simpan be tawam cipare. Asal semata di final round masa ini final round so ini semata di depan depan wo mekong cabu me bare di cabu lego lila jiang. Aro semata matika ni sabi ro simpan be tawam eh. Asal matika masa ini final value ore. No, Aima, Tambo Shava, the Sanga, Sachal Sakon, Anepido, Tonsakon T, Panglago, Shabia Mapchabare. Also in Sangagan is Samaro D, Tonsakon T, Kelong Yedra, Benalong Shilesura, Diabamet. Also in Kelong Yedrago Shajanesu, Samaro D, Nasonke Nega, the Nasonke Tonsakon Nega, Shizonke, Sangago Nobe. Also in Tonsakon and No, Sangago Nobe. Being Kenalong and Chana Jin would you like their karma? Dip a Chana red dinner same, Kenong you dress Shajan at red dipong Pia Omava. Also, ye, Tonsa Konea, Sangago no lying, Samaro Nesen Yavare, Aron Nesen in a dinner bong like dog, Kenong a year to a bong, Neset don't know Shivare. Also, in Samaro Bongago Shalu Yavavi, Aron Samaro doesn't say Jia. Also, in Dimaji like dog, Samaro di Sangane, di Tonsa Kone bong in a. Belaya lesro di ngazen ni bono. Orang sechau ni di tungse chau ni bauin le ngazen ni. Alu adui adui lidi piang semaru adui dua bang pisah le. Dasi orang semaru di sesongke sengane semaru nasongke tungse kone bangai me. Pamilosin semaru nalong nalong adui dua masuk adui di kelo adui kan nasi dongong ya kere adui nalong adui mampul ni ne sapi ya mampir le. Dasi sengane semaru di tungse kone bangai di orang semaru ngazen ni ya bare. Ngazen ni emiao orang nasi dongo semaru ni ne salai me. Dasi ni ko ngazen ni ko ni ne jalai me so ye ni ne li le. Le ne chau li seni nasi chau jawabare. Dasi ni semaru di nasi chau ne banet temyam le so orang nasi chau ko nasi dongo temyam me. Aro, dahlo sama tesis sih mabiarau. Taro tu miru cai deh ni ne, yau jilo ya barai. Dasu ye, nasi cago, nasi tau ne, yang lain mesu ye. Semaroh di belau ya leh sura. Pika, maya, kuzes sih ya barai. Dasu ye, nara bo, sedaji ama. Aro, nemenhe karo di taro tu miru TV dapat sih barai. Aro di lelong ne, di tengalong ne, niak kain na. Tapi sen di lelong ne, tengalong ne, niak desu ye. Aro semaroh di tengalong ne, tengalong ne, niak ye. Di tiarre, setibo no. Tengalong ne, tengalong ne, niak ye. Semaroh siwai masing ke bivabi, tengne ne, desu ya ba me. Aro tapi sen tengalong ne, tengalong ne, niak me su ye. Aro di mana tengalong sura dua lekang, tengalong kuca barre, tengne, tengalong ne, tiarre me. Aro Kaku nyok kain nanti di lelong ne, di ngalong ne nyok kain ne adua, semaroh di lelong ne, semaroh di ngalong ne nyok mamulu di nalong si me. Aro di mana lekang malin nalong si me di ne dong lele, aro dong ne desu biro ya mampir pare, aro di bongsa uro taro dimiro TV dapat mawa. Nara bo satu me. Kalau nara boga rofain a value or eh, tamu kosha wa nasa line naya kone miao me, naya kone nasa shine miao me, naya kone lese kone miao biro pang biya bang pibare. Rasu di mana cila dek ama di mana naya kon di mana naya kon di mana naya kon barai dua semaroh di naya kon lele go semaroh pang tolai me. Kalau naya kon miao naya kon pang tolai di mana nasa lese me di mana nasa shine me lese kon jam me. Rasu ye nasa le ye nasa Siye bau me, biye, lize kong ye bau me. Dasu yin semaruwa, naya kong emyao, nasa li ne, di nasa shi ne bau lai do, ngazen ni ya re, di ngazen ni gu ma semaruwa, lize kong ne te bau lai do, guza gu ya ba re. Dasu yin semaruwa, miyao ya ra lue ang, guza gu gu, bian yi lai me, guza gu su ra, diya re ga di gu no da ba. Dasu yin, naya kong ne semaruwa di, diya ne miyao lai ye, aro,
ဘလောက်ရလဲဆို20700ရပါတယ်အဲ့ပြီးရင်တခါ200ခွန်ကိုတင်းတဲ့ထက်များမယ်200ခွန်ရမယ်ဒါဆိုရင်2000ခွန်200ခါ200ခွန်ကို အဲ့တော့နံပါတ်4ဆက်ပါမယ်အဲ့ဆိုနံပါတ်4ကကြတော့ဒီဒသမကိန်းနေပါလာပြီအဲ့တော့ကျမတို့သုံးနှုန်းနဲ့မတူတာကဒီ primary 4မှာဆိုရင်ကျမတို့ဒသမကိန်းနေဖြစ်ရှင်းရတော့မယ်ဒါဆိုရင်ဒီမှာကြီးလိုက်တဲ့အခါမှာကျမတို့ဒီမှာ2.4ကနေပြီးတော့ဒီမှာဆိုရင် 2.92ပါတယ်ဒီ3လေးလေးကိုတော့ကျမချန်ထားမယ်ဒီမှာလဲ 2.4 2.5 2.6 2.7 2.8 2.9ဆိုတဲ့အတွက်ကျမတို့ကိန်းလုံးရေအတွက်ရေးကြည့်မယ်ဆိုရင်ဒီကနေဒီ2.4ကနေ2.9 2.4 2.5 2.7 2.8 2.9ဆိုတော့ကိန်းလုံးရေအတွက်ဘယ်နှလုံးရှိလဲဆိုတော့6လုံးရှိပါတယ်ဒါဆို6လုံးဆိုတဲ့အတွက်ကျမတို့ကဒီ 2.5 3ရမယ်တခါ2.5နဲ့2.9နဲ့ကျမတို့ဒီနှလုံးပေါင်းမယ်အဲ့တော့ပေါင်းရင်လည်းကျမတို့ဘယ်လောက်ရလဲဆိုတော့ဒီ5.3ရမယ်တခါ2.5နဲ့2.9နဲ့ကျမတို့ဒီနှလုံးပေါင်းမယ်အဲ့တော့ပေါင်းရင်လည်းကျမတို့ဘယ်လောက်ရလဲဆိုတော့ အဲ့တော့ကိန်းလုံးရေအတွက်က6လုံးပါတဲ့အတွက်နှလုံးနှလုံးတွဲမှာဆိုတော့နင်းနဲ့စားမယ်ဒါကဒီကနေဒီထိပေါင်းလက်ပဲရှိပါသေးတယ်အဲ့တော့ဒါဆိုရင်ကျမတို့ကဒါလိုမျိုးအတွဲနှစ်တွဲပါတာဆိုတဲ့အတွက်ဒီကျမတို့ဒီစတက်ပြီးတော့ဒီကိန်းလုံးတွေရဲ့ပေါင်းလက်လိုချင်ကျမနှင်းနဲ့ထက်မြောက်လိုက်မယ်ပြီးရင်အဲ့ဒီရတဲ့အဖြေကိုမှကျမတို့ကဒီ3လေးကိုကျမချန်ထားခဲ့တဲ့အတွက်ဘာနဲ့ပေါင်းလ
အမြအဲ့တော့ဒီနှစ်ကလေးနဲ့နှစ်ကလေးကခြေသွားပြီဒါဆိုရင်ဘာကြံလဲဆိုတော့6ကြံနဲ့အဲ့ဒီမြောက်လို့ရတဲ့အဖြေကိုမှစမတော်က3လေးရပြီးတန်ထားခဲ့တဲ့အတွက်3လေးနဲ့ထပ်ပါမယ်ဒါဆို5.3ကို6နဲ့မြောက်လိုက်6 3 4ရှေ့အဲ့တော့6 9လေး30ဆိုတော့32တက်တမှာရှေ့ရတယ်အဲ့ဒါဥမာ3နဲ့ထပ်ပေါင်းလိုက်တော့ဒီပုံစံရဲ့အဖြေဒီ38လေးတက်တမှာအဲ့တော့ရှေ့ရပါတယ် အဲ့တော့တကယ်လို့အလိုမှမတွက်ချက်မှုဆိုရင်လည်းစမဒီဒီဗိုင်းလေးအတွက်ဒီဒီဗိုင်းလေးအတွက်စမတက်တက်နောက်တစ်ခါစမဆက်ပြီးတော့ရှင်းပြပေးပါမယ်။ဒါဆိုရင်ဒီမှာကြည့်အောင်အဲ့တော့ 2.4နဲ့2.90တစ်ဖြတ်ပေါင်းမယ်။ဒီမှာလဲ 2.4နဲ့2.90တစ်ဖြတ်ပေါင်းမယ်ဒီမှာ3လေးနဲ့ပေါင်းမယ်ဒါဆိုရင်ဒီမှာအခု2.4နဲ့2.90ပေါင်းတာလေးကြည့်အောင်အဲ့တော့ကိန်းလုံးအရေအတွက်ကဘယ်နှလုံးပါလဲဆိုတော့6လုံးရှိတယ်ဒါဆိုရင်6လုံးရှိတယ်ဆိုတော့ကျမတို့ကအဲ့တော့2.4နဲ့ပါနဲ့ပေါင်းမလဲဆိုတော့2.9နဲ့ပေါင်းမယ်အဲ့တော့ပေါင်းပြီးလို့ရှိရင်ကျမတို့ကကိန်းလုံးအရေအတွက်6လုံးရှိတဲ့အတွက်အဲ့တော့ဒီနှလုံးနှလုံး ตัวมาဆိုတော့အတွက်2နဲ့စားမယ်ဒါဆိုရင် 5.3အမြောက်ဒီနှစ်နဲ့ဒီ6နဲ့ကျင်လိုက်လို့ရှိရင်2 3 4ရပါတယ်ဒါဆိုရင်3နဲ့မြောက်မယ်အဲ့တော့ဒါဆိုရင်3 3 4 9အဲ့တော့3 9 4 55 59ရတယ်ဒီအတွဲလေးอ่ะဒါဆိုရင်ဒီဟာမျိုးလေးကနှစ်မျိုးနှစ်ခုပါတဲ့အတွက်စမတို့ကဒီ အဲ့တော့59.8ကိုဘာနဲ့မြောက်မလဲဆိုတော့2နဲ့မြောက်မယ်အဲ့တော့2နဲ့မြောက်လိုက်မယ်ဒါဆိုရင်38.8ရှေ့ရတယ်အဲ့မှာဒီမှာဘာလေးကြံသေးလဲဆိုတော့3လေးကြံသေးတဲ့အတွက်ဒီရလာတဲ့အဖြေကို38.8ရှေ့ကို3နဲ့ထပ်ပေါင်းလိုက်မယ်ဒါဆိုရင်အဖြေက38.4ရပါတယ်အဲ့တော့တို့သမီးတို့ဒီတစ်ခုချင်းစီ ဒီတရွဲအတွက်ပြီးမယ်ပြီးရင်နောက်ထပ်ဒီတရွဲရှိသေးတဲ့အတွက်ဒီရရလာတဲ့အဖြေကို2နဲ့မြောက်ပြီးမှ3နဲ့ပေါင်းလဲရပါတယ်
Naraku, Sama, Narabo Satome, or Namanga Same. Namangama, so you find the Brelu or it. Aro, Ditia Liza Kon, Konesame, Nangaza Dongole, Konesame, Dimaja, and Dongase Ujaro, Nane Same Bono, or Madure address, Dimazo in D. Nadremazo in Dimale, Konesame, Dimale, Konesame, so red, Dinaku, the Dreo, Samati, that, Dralime. ဒါဆိုရင်စမဒီ153ကိုပါနဲ့ပေါင်းလဲဆိုတော့9950တုံးနဲ့အရင်ပေါင်းမယ်ပေါင်းပြီးရင်နှစ်ခုစလုံးဒီ953မို့လို့ခွန်ကိုပုံထုတ်လို့ရတယ်ပြီးရင်အနောက်353နဲ့တသက်စားတာတွေ့ပါမယ်ဒါဆိုရင်153ကို950တုံးနဲ့ပေါင်းလိုက်လို့ရှင်စမတို့အဖြေက953မယ် ဆိုရီခွန်နဲ့စားမယ်ပြီးရင်အနောက်353ကို950ရပါတယ်ဒါဆိုရင်ဒီခွန်နဲ့ရကိုခွန်နဲ့စားလိုက်လို့ရှင်ရင်တရာရမယ်တရာတဲကစမတို့90ကိုနှုတ်ပေးတဲ့အခါမှာအဖြေက30ရပါတယ်ဒါဆိုရင်စမတို့နံပါတ်6ဆက်ပြီးတော့တွေ့ကြည့်အောင်ပါ အဲ့တော့နံပါတ်6ပုံစံကတော့ဒီမှာ find the value ကိုတန်ဖိုးကိုရှာပါဒီပေးထားတဲ့ gain တွေကိုပေါင်းပေးရမှာဖြစ်ပါတယ်ဒါဆိုရင်မပေါင်းခင်မှာဆိုရင်စမတို့ဒီမှာဆိုရင်ကြည့်လိုက်တဲ့အခါမှာ9နဲ့ဆုံးတဲ့အတွက်အဲ့တော့ဒီမှာ1နဲ့ဆုံးတဲ့အတွက်ဒီ အဲ့တော့3265ဒီမှာ5နဲ့ဆုံးတယ်ဒီမှာလဲ5နဲ့ဆုံးတာလေးလိုက်ရှာမယ်3735 6735ဒီဘာကြောင့်လဲဆိုတော့ဒီမှာ5နဲ့ဆုံးတဲ့အတွက်တစ်ဆယ်ဖြစ်စေတဲ့ဂိမ်းလေးအတွဲလေးလိုက်ရှာမှာဖြစ်ပါတယ်ဒါဆိုရင်အဲ့တော့3265နဲ့ဘာနဲ့ဒရမ်လဲဆိုတော့6739နဲ့ဒရမ်အပေါင်းပြီးရင်ဘာလေးကြံသေးလဲဆိုတော့969လေးကြံသေးတယ်သူ့ကိုတော့တစ်လုံးနဲ့တီးတန့်ရေးမယ် ဒါဆိုရင်စမတို့ဆက်ကြည့်လိုက်တဲ့အခါမှာ11495နဲ့8751025ကြီးရင်လည်းအဖြေက1000ရပါတယ်1000ရမယ်ပြီးရင်အပေါင်းနောက်တစ်ခုကစမတို့3265နဲ့673 3599ရင်လည်းအဖြေက1000ရပါတယ်ပြီးရင်စမတို့9953ကိုလေးတသက်ရေးလိုက်မယ်ဒါဆိုရင်1300ကပုံနဲ့အတွက်3000ရယ်969ရယ်ပေါင်းလိုက်ရင်3000နဲ့အဖြေက900ရပါတယ် ဒါဆိုရင်ဒီပို့ဆောင်လေးခြောက်ခုကိုနားမလဲရင်စမရဲ့ဒီ messenger မှာဖြစ်စေ comment မှာဖြစ်စေမိမြန်နိုင်ပါတယ်သားတို့သမီးတို့အားလုံးစိတ်အိတ်ချမ်းသာခြင်းကိုအိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ဆက်မှာစုမုံကောင်းတောင်းလိုက်ပါတယ် covid-19 ကဆိုးကြီးမှလည်းမြန်မြန်ဆုံးဒီကင်းဝေးပြီးတော့အဲ့တော့ဒီတနန်းနေ့လဲဆက်မှာမြန်မြန်ဖွင့်နိုင်ပါစေပေါ့နော်အဲ့တော့ဒါဆိုရင်